ခန့်ခန့်နနာမင်္ဂလာဆောင်အပြီးမှာပဲပေါ်ထွက်လာခဲ့တဲ့မိသားမတင်ရဲ့စနီးနဲ့ပတ်သက်နေတဲ့လိုအပ်ထားတဲ့အချက်များမိသားမတင်နဲ့သူ့ရဲ့စနီးမင်းသမီးအနီရှာတို့ရဲ့ခန်းနာလာတဲ့မင်္ဂလာပွဲဟာတကဘာလုံးကိုဟိန်သွားစေခဲ့ပါရင်လူပေါင်းမြောက်များစွာကသူတို့ဆုံသွဲကိုအားကျနေကြပြီးတချို့ဆိုရင်တော့ဒီဆုံသွဲကိုကဘာမှာဆွဲဆောင်မှုအရှိဆုံးတော်ဝင်မောင်နှံလို့တော့မှသမုတ်ကြပါရင်အနီရှာကနှစ်ပေါင်းများစွာကြောင်းအများအလေကနေပျောက်နေခဲ့ပေမဲ့မင်းသားမတင်ကိုလက်ထပ်လိုက်တဲ့အတွက်အာယုံဆိုင်ရှင်ခံလာရပါရင်ဒါပေမဲ့လက်ထပ်ပြီးရနောက်မှာတော့လူအများစုကသူမရဲ့အသက်ကိုစူးစမ်းဖော်ထုတ်လာကြပါရင်အများပြည်သူမသိအောင်ဘရူနိုင်းမိသားစုကဖုံးကွယ်ထားတဲ့များစွာသောလိုအပ်ချက်တွေကိုတွေ့ရှိလာကြတာပါဘရူနိုင်းကပြည်သူတွေဟာသူမနဲ့ပတ်သက်ပြီးတော့ဘာကြောင့်များဒေါရတွေထွက်နေကြတာလဲပြီးတော့ဒီအချက်တွေကမင်းသားရဲ့ပုံရိပ်ကိုထိခိုက်စေနိုင်သလားအနီရှာနှစ်ပေါင်းများစွာကြောင်မင်းသားမာတင်နဲ့တွေ့လာခဲ့တာဖြစ်ပြီးပါတီပွဲမျိုးစုံမှာသူတို့ကိုအတူမြင်နိုင်ကြမှာပါ Instagram မှာနေတရမကိုတန် follower ရှိတဲ့မင်းသားမာတင်လိုမျိုးပရိသတ်များစွာရှိတဲ့လူတစ်ယောက်နဲ့ပေါင်တင်ဆက်ဆံရတာကတကယ်တော့စင်ခေါ်မှုကြီးပဲဖြစ်ပါရင်သူတို့ရဲ့ဆက်ဆက်ပွဲမကြီးညာခင်ကတည်းကဆရာပြင်းပြနေတဲ့မိမထုတ်ကြီးစီကနေသူတို့ရဲ့အချစ်တော်မင်းသားနဲ့ချစ်ကြရမလားဆိုပြီးတော့မှဝေဖန်မှုကမြင့်တက်ခဲ့ပါရင်ဒီမစီမှာ Instagram account ရှိတာတော့မှဒီလိုအမုန်းတရားများစွာကြောင့်ဖျက်သိမ်းလိုက်ရပါရင်မင်္ဂလာဆောင်ပွဲပြီးတဲ့အခါမှာတော့ Brunei ကပြည်သူတွေမကြိုက်မနစ်သက်စေမဲ့ဒီမရဲ့အသိကပုံတွေအကြောင်းအရာများစွာကိုလည်းမနာလိုဝန်တို့အမုန်းတရားကြီးသူတွေကထုတ်ဖော်ပြသလာခဲ့ပါရင်ဘာကြောင့်မုံကြတဲ့လဲဆိုရင်တော့အဓိကအဖြစ် Brunei ကပြည်သူအများစုဟာမွတ်စလင်ဖြစ်ပြီးဒုတိယအနေနဲ့ကတော့ Bruno ဂျွန်ပေါ်မှာတည်ရှိတဲ့နိုင်ငံငယ်လေးဖြစ်တော့မင်းသားရဲ့ကုန်တင်ကိုအလင်းအမြန်ပဲထိခိုက်စေတာကြောင့်ပဲဖြစ်ပါရင်အစ္စလမ်ဘာသာက Brunei ရဲ့တရားဝင်ဘာသာရေးတစ်ခုဖြစ်ပြီးတော့ပြောရမယ်ဆိုရင်လူဦးရေ80ရာခိုင်နှုန်းကမွတ်စလင်တွေဖြစ်ပါရင်ကမ္ဘာမှာဆိုရင်ခန့်မှန်းရှိပိုင်ဆိုင်မှုဒေါ်လာဘီလီယံ30နဲ့အချမ်းသာဆုံးဇယင်းဝင်နေခဲ့တဲ့ Sultan Hassan ရဲ့ဘူခီယာကအုတ်ချုပ်မင်းမှုနေတာဖြစ်ပါရင်သူကကပအုပ်ချုပ်မှုတက်တန်းအရှိကြဆုံးအီဂရစ်ဖြစ်ပြီးတော့တိုင်းပြည်ရဲ့အရှိကြဆုံးအမှုထမ်းနေတဲ့ဘုရင်တပါးလေးဖြစ်ပါရီဘူခီယာမိသားစုဟာအစ္စလမ်ကိုးကွယ်မှုမှာယုံကြည်တဲ့ဝဲမှုပြင်းထန်တဲ့အကြောင်းနာမည်ကြီးပြီးသူရဲ့အကုံတရင်ကိုလည်းတန်ဖိုးထားပါရီဥပမာအနေနဲ့ဆူတန်ရဲ့ညီမင်းသားဂျက်ဖရီဟာသူ့ရဲ့မိမကိုတစ္ဆာဖောက်ပြီးတော့မော်ဒယ်ဝေအလမဲ့ဝေနဲ့တရယုံဖြစ်နေတဲ့အကြောင်းနာမည်ကြီးပြီးတော့သူ့ရဲ့ဘေးမှာလည်းအမဲလွန်းလို့ချော်မော်လှပတဲ့မိမပြို့တဲ့တိုင်ဝန်းရံထားတဲ့အကြောင်းတချို့ကအတိအလင်းဆိုပါရီနောက်ထပ်လဲဆူတန်ဟာဆန်နေဟာငွေကိုအလွန်အကျွံအသုံးပြုခြင်းကြောင့်သူ့ရဲ့ကုန်တင်ကိုပါထိခိုက်လာခဲ့ပါရင်သူ့ရဲ့အနည်း90မြောက်ငွေနေမှာဂီတပညာရှင်မိုက်ကယ်ဂျက်ဆင်ပါဝင်ဖြောဖြီးတဲ့ပါတီပွဲအကြီးကြီးကိုကျင်းပလိုက်တယ်ပါရင်ဒါပေမဲ့လဲဘရူနိုင်းအများစုကတော့တော်ဝင်မိသားစုရဲ့ဒီလိုမျိုးတုံးရှင်တိုင်းတုံးပြီးတော့ဖြုံးနေတာကိုဘာမှစောရကတက်ခွင့်မရှိဘဲနဲ့ဒီအတိုင်းလက်ခံရမှာဖြစ်ပါရင်မင်းသားရဲ့အကျင်အတော်နဲ့ပတ်သက်တဲ့အရင်ကအပုံအဟောင်းတွေ Instagram မှာဘလူးပြန်အောင်ပြန့်နှံ့လာတဲ့အခါမှာတော့ပြည်သူရဲ့အနေနဲ့မပြောဘဲမနေနိုင်ကြတော့ပါဘူးဒီပုံဝေကိုဘဲကနေဖော်ထုတ်လာကြတာလေပထမအဆုံးအနေနဲ့မင်းသားမတင်နဲ့မတွေ့ခင်ကအနီရှာဟာကောင်းလေးများစွာနဲ့ရှုပ်ခဲ့တဲ့အကြောင်းဒီပုံတွေကဖော်ပြနေပြီးသူတို့နဲ့တကယ်ကိုနိနိကကတွဲခဲ့တာဖြစ်လို့ဒါကမွတ်စလင်တယောက်အနေနဲ့ဖြစ်ရထုံးစံမရှိပါဘူးအနောက်နိုင်ငံတောင်ဝေအတွက်ကတော့ဒါဟာတာမန်အခြေအနေတရက်တာဖြစ်နိုင်ပေမဲ့ဘရူနိုင်းပြည်သူရဲ့အတွက်ကဒီလိုမျိုးမဟုတ်ပါဘူးသူမဟာခရိုအေးရှားနိုင်ငံသူလည်းဖြစ်ဘရူနိုင်းသူလည်းဖြစ်ပြီးပြပမှကြောင်းတက်ခဲ့ရတဲ့အတွက်ဒါကပဲဒီလိုမျိုးအနောက်တိုင်းစိုက်မျိုးဖြစ်နေစီအောင်တွန်းပို့ခဲ့တာဖြစ်မှာပါအရှိတိုင်းအင်ဒရီနဲ့အနောက်တိုင်းလွတ်လပ်မှုတို့ပေါင်းစပ်နေထိုင်ရှင်ကသူမအတွက်အဆင်ပြေပေမဲ့လည်းဘရူနိုင်းမှာဆိုတော့လက်ခံမှာမဟုတ်ပါဘူးရှင်းရှင်းပြောမယ်ဆိုရင်ဘဲတော်ဝင်ကျင်ရတော်ကမှအနီရှာလောက်အမုန်းမခံခဲ့ရဘူးပါဘူးထိခိုက်စေနိုင်တဲ့စာသားဝေပတ်ဝန်းနဲ့ပြုတ်ပြင့်တီးဖြတ်ထားတဲ့ပုံဝင်နဲ့အတူသူမရဲ့မြောက်များစွာသောပုဂ္ဂိုလ်ရေးဆိုင်ရာပုံတွေဟာဆိုရှယ်မီဒီယာမှာတော်မီလိုမျိုးပြန့်နှံ့ပြီးအခုဆိုတော့သူမကမင်းသမီးတပါဖြစ်နေပြီးအခြေအနေကလည်းပိုဆိုးစေခဲ့ပါရင်2023ကအမေရိကန်တမရကရောဂျေးဘိုင်နဲ့အပါအဝင်တော်ဝင်ဧည့်သည်များစွာတက်ရောက်ခဲ့ပြီးတော့ခန်ခန္နနာနဲ့ဂျော်ဒန်အင်ရှိမင်းသားဟူစိန်ဘင်အဗ်ဒူလာကိုလက်ထပ်ခဲ့တဲ့ရက်စ်ဝဲအစီကလည်းဒီလိုအခြေအနေမျိုးနဲ့ရင်ဆိုင်ခဲ့ရဖို့ပါရင်သူမကလည်းတိုက်ခိုက်မှုပေါင်းများစွာအောက်မှာတားကောင်ဖြစ်ခဲ့ရပြီးလူအများရဲ့အာယုံဆိုင်စရာဖြစ်ခဲ့ရပါရင်သူမရဲ့နာမည်ကဂူဂယ်မှာရှာဖွေအခံရဆုံးဖြစ်သွားပြီးတော့ဆိုရှယ်မီဒီယာအသုံးပြုတဲ့လူတွေကလည်းသူမနဲ့ပတ်သက်တဲ့အရေးပါတဲ့အချက်လက်တွေအထူးသဖြင့်သူမစေချိုတဲ့ကပုံတွေကိုလည်းပြန်လည်မျှဝေကြပါရင်အခုခေတ်မှာမင်းသမီးတပါဖြစ်ရတာကထင်သလောက်တော့မလွယ်ပါဘူးအထူးသဖြင့်တကဘာလုံးကမင်းမပြိုဝေလေးစားအားကျခံနေရတဲ့ယောက်ျားတစ်ယောက်နဲ့ဆိုရင်ပဲဖြစ်ပါရင်မင်းသားမာတင်ဟာဆူတန်ရဲ့လေးယောက်မြောက်သားဖြစ်ပါရင်သူဟာအင်ရှိမင်းသားမဟုတ်တဲ့အတွက်ဘရူနိုင်းရဲ့ဆူတန်ဘရင်တပါဖြစ်လာဖို့တော့မရှိပါဘူးမင်းသားမာတင်က Instagram မှာနာမည်ကြီးပြီးအပေါ်ပိုင်းဗလာပုံတွေရေကူးကန်ဘေးမှာရိုက်ထားတဲ့ပုံတွေအပါအဝင်အထင်ကြီးစရာကြစ်လက်တဲ့ခန္ဓာကိုယ်တွေပေါ်တဲ့ပုံတွေကိုမျှဝေထားတာအမကြာခဏတွေ့ရပါရင်မင်းသားမာတင်ကဆိုရှယ်မီဒီယာမှာလည်းပရိသတ်တွေများစွာရှိပြီးတော့တချို့မေးမပြောရဆိုရင်သူ့ကိုလက်ထပ်ခြင်းတဲ့အကြောင်း comment တွေလာရေးကြပါရင်ဒါပေမဲ့2023ရဲ့ဇောင်းဦးမှာဆိုတော့မင်းသားကိုလက်ထပ်ဖို့အတွက်စိတ်ကူးယဉ်နေကြတဲ့တန်ပေါင်းများ
များစွာသောမင်းကလေးတွေဟာစိတ်ပြအားပြော့ဖွယ်အခြေအနေနဲ့ကြုံလာရပါတယ်။မင်းသားရဲ့မိဘတွေကကြည်ကြည်တဲ့ချမ်းသာပြီးမဲ့သူဟာအင်မတန်ကိုမှနှိမ်ချဆက်ဆံတတ်တယ်လို့လူအများစုကဖော်ညွှန်းထားပါတယ်။မင်းသားဟာသူနှစ်သက်တာကိုလောက်ကင်ပြီးမိသားဆွေနဲ့မိတ်ဆွေနဲ့အတူနေထိုင်ပြီးတော့ရိုးရှင်းတဲ့ဘဝကိုနှစ်သက်ပါတယ်။ဒါကြောင့်လဲအနီရှာကသူ့ကိုချစ်ကြိုက်မိသွားတာဖြစ်နေပါတယ်။မင်းသားပေါ်သူမရဲ့ချစ်မြတ်နိုးမှုကြောင့်လဲတခြားလူစီကဘလို့မကောင်းမြင်မှုတွေပဲလာလာရင်ဆိုင်ဖြစ်ရှင်းဖို့အတင်းရှိနေပုံပေါ်ပါတယ်။ဘလို့ပဲဖြစ်တခြားလူတစ်ပါးရဲ့ပုံကိုရိပ်ကိုလေးစားဖို့နဲ့အတွင်အပြင်အပေါ်အဝတ်အစားအပေါ်မူတည်ပြီးထင်မြင်သုံးသပ်တာဝေကိုမလုပ်ဖို့အများပြည်သူအနေနဲ့သိကွအရေးကြီးလာပါရင်အများပြည်သူရဲ့မျက်စိတောက်ထောက်ကြည့်ခန့်နေရခြင်းကပုံကိုရိပ်ဆိုင်ရာတကူစားအခွင့်အရေးကိုတော့ထိပါလို့မရနိုင်ပါဘူး။ဒီတော့တော်ဝင်မျိုးနွယ်ဝင်အပါအဝင်အားလုံးဟာဒီလိုသဘောထားပေးမှုမျိုးနဲ့ထိုက်တန်ပါရင်လူတယောက်ဟာအတိတ်မှာလုပ်ခဲ့တဲ့တစုံတရာအတွက်အပြစ်တင်ခံတင်တယ်လို့ထင်ပါသလား။ကြည့်ရှုပြကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။